ဘင်္ဂလားဒေ့ရှ်ရွေးကောက်ပွဲမှာ BNP ပါတီကမဲအများဆုံးရရှိသွားပြီဆိုတဲ့သတင်းတစ်ပုဒ်ကိုတင်ပြပါမယ်။ဘင်္ဂလားဒေ့ရှ်နိုင်ငံရဲ့ပါလီမန်ရွေးကောက်ပွဲမှာ BNP ပါတီဘင်္ဂလားဒေ့ရှ် Nationalist ပါတီဟာလွှတ်တော်ထဲမှာမဲအများဆုံးနဲ့မဲရသွားပြီဖြစ်ပါတယ်။ဒါရက်ရာမန်ဦးဆောင်တဲ့ BNP ပါတီဟာလွှတ်တော်မှတ်212နေရာခန့်ရရှိထားတယ်လို့ဒေသဆိုင်ရာမီဒီယာတွေကဖော်ပြပါတယ်။ရာမန်ကဆင်းရဲနံပါတ်သောမိသားစုများအတွက်ငွေကြေးအကူအညီများတိုးမြှင့်ပေးရန်စမှုကဏ္ဍများမြင့်တင်ရန်အထည်လိပ်ပေါ်မိခိုနေရမှုကိုလျှော့ချရန်အာဏာရှင်ဆန်တဲ့ဝန်ကြီးချုပ်တပ်တန်းကိုနှစ်ကြိမ်သာကန့်သက်သွားရမယ်လို့ပြောဆိုစည်းရုံးထားပါတယ်။ရာမန်ကိုမကြာခင်ဝန်ကြီးချုပ်ဖြစ်ခန့်ရလိမ့်မယ်လို့လည်းဒေသခံမီဒီယာတွေကဖော်ပြပါတယ်။ဒါရက်ရာမန်ဟာအသက်60ရွယ်ရှိပြီဖြစ်ပြီး1989ခုမှ1988ခုနှစ်ထိဘင်္ဂလားဒေ့ရှ်သမ္မတဟောင်းဇီယာအာရာမန်နဲ့ဝန်ကြီးချုပ်ဟောင်းခါလီဒါဇီယာတို့ရဲ့တပ်ဖြစ်တယ်လို့လည်းသိရပါတယ်။2024ခုဆန္ဒပြပွဲတွေနောက်ပိုင်းပြုလုပ်တဲ့ပထမဆုံးရွေးကောက်ပွဲဖြစ်ပြီးပြည်သူများစိတ်ဝင်စားမှုမြင့်မားတဲ့ရွေးကောက်ပွဲလည်းဖြစ်တယ်လို့သိရပါတယ်။ Burma Voice Media ပါ